ဩစတြေးလျနိုင်ငံမှာတားပိုက်ကောင်တွေကိုထုတ်ကုန်တွေအတွက်တုတ်တင်ရှင်းနေတာတွေရှိနေတဲ့ပြင်မဲ့သူတို့ရဲ့မြို့ပမှုနှုံးကိုတော့တေချာမစစ်စင်းရင်ဆိုးရွားတဲ့အခြေအနေနဲ့တည်ဆုံနိုင်တယ်လို့ပညာရှင်တွေကသတိပေးထားပါတယ်နိုင်ငံသားခီတော်ဧည့်သည်တွေအတွက်တော့တားပိုက်ကောင်တွေဟာအထင်ရှားဆုံးတင်ဒေတာဖြစ်နေပေမဲ့လည်းနိုင်ငံအတွက်မှာတော့အဲ့ဒီလိမ့်စံတွေဟာဒီမှာပတ်ဝန်းကျင်ဆိုင်ရာပြဿနာကိုအဓိကဖြစ်နေရလို့ဆိုနေကြတာပါတားပိုက်ကောင်တွေဟာကောင်းမွန်ဆွတ်ဆွတ်တဲ့ရာသီဥတုနဲ့ပြည်စုံလုံလောက်တဲ့အစားအစာရှိနေတဲ့အတွက်အကောင်ရည်တန်းစင်တဲ့ချီကပေါက်ဖွားနိုင်တဲ့မျိုးစိတ်တွေဖြစ်တယ်လို့လည်းသိရပါတယ်။သူတို့တွေဟာစပခင်းတွေကိုအလင်းအမြန်စားသုံးနိုင်ပေမဲ့အစာရည်စာပြတ်လတ်သွားချိန်မှာတော့အဆုတိုက်ပြုတ်လိုက်တေးဆုံးထိုင်တဲ့ဘဝဝရှိနေတယ်လို့ကိဟပညာရှင်တို့ကသတိပေးထားတာပါ။နောက်ဆုံးအချိန်မိုးကောင်ချိန်တုန်းကဆိုရင်အချို့ဧရိယာတွေကတပတ်ကောင်တွေ80ကနေ90ရာခိုင်နှုန်းလောက်အထိတေးဆုံးသွားခဲ့ကြတယ်။သူတို့ကအစာပြတ်တာနဲ့တေကုန်ကြတာဒါမှမဟုတ်အများပြည်သူတို့အိမ်သာထဲဝင်ပြီးအိမ်သာသုံးဆက်ကူတွေကိုလည်းစားကြတယ်။ဆောင်းလောင်တဲ့အခါဆိုရင်လည်းလမ်းတွေပေါ်မှာအိတ်နေကြ၊လမ်းလျောင်းနေကြပြန်ရောလို့ဂေဟပညာရှင်မစ္စမိုဘီကသတင်းထတာတစ်ခုကိုပြောကြားခဲ့တာပါ။ဒါအပြင်စစ်ဆေးတည်ပြုထားတဲ့အရေအတွက်ကိုထိန်းသိမ်းထားပြီးတော့တပတ်ကောင်တွေကိုအဲ့ဒီအခြေအနေကနေကယ်တင်နိုင်မဲ့နည်းလမ်းဟာသူတို့ကိုတပ်ပစ်တာနဲ့အသားဖျက်ပစ်တာဖြစ်တယ်လို့ပြောကြားထားပါသေးတယ်။ဒီလိုလုံးမှလည်းကျမတို့မိုးကောင်းတဲ့ရောက်တဲ့အခါအကောင်ရတဲ့ကိုရှော့ချပီးတာဖြစ်မယ်။သူတို့အတွက်အစာဖူလုံရေးပြဿနာဟာလည်းရှိမှာမဟုတ်တော့ဘူး။အကယ်လို့ကျမတို့ကသာရင်းမြစ်တစ်ခုအဖြစ်မြင်နေပြီးတော့ဒီတိုင်းစီမံထားမယ်ဆိုရင်ကျမတို့မကြခင်မှာတားပိုက်ကောင်နေအစာငတ်ပြီးတော့တည်ဆုံသွားတာကိုတွေ့မြင်ရတော့မှာမဟုတ်ပါဘူးလို့လည်း Mrs. Movie ကပြောကြားထားပါတယ်။တားပိုက်ကောင်တွေကိုဩစတြေးလျမှာထိန်းသိမ်းထားပေမဲ့အဓိကမျိုးစိတ်တွေမျိုးတုံးပြတ်ခွေတာမရှိသေးတဲ့အတွက်တရားဥပဒေကခွင့်ပြုထားတဲ့အတိုင်းပြစ်တတ်နိုင်ပြီးတော့ပြစ်တတ်နိုင်မှုအတွက်လည်းအစိုးရရဲ့ခွင့်ပြုချက်ကိုတော့တောင်းခံရမှာဖြစ်တယ်လို့လည်းသိရပါတယ်။ဩစတြေးလျနိုင်ငံမှာအသားအိမ်ဝတ်လိမ်ဆန်အစားနဲ့တရေထုတ်လုပ်မှုစတဲ့အိမ်သွင်းဆက်မှုလုပ်ငန်းတွေကိုအားပေးမြင့်တင်တဲ့ဒစိတပိုင်းဖြင့်တာပိုက်ကောင်9မီလီယံကိုနှစ်တိုင်းလုံးလိုပြစ်ခတ်လေ့ရှိရလို့လည်းသိရပါတယ်။ပြီးခဲ့တဲ့2000ပြည့်နှစ်အစောပိုင်းတွေမှာတော့မိုးကောင်ရေရှားမှုတန်ခံရပြီးတဲ့နောက်တနင်္ဂနွေလုံးတာပိုက်ကောင်တန်30အောက်အထိကျဆင်းသွားပေမဲ့လည်းမကြခင်မှာတော့တန်60အထိပြန်လည်ရောက်ရှိလာနိုင်တယ်လို့ Kangaroo Industry Association က Mr. Denigan ကပြောကြားခဲ့ပါတယ်။